ဝက်ဆက်လက်ရဲ့ဆရာကိုမလာအရတာထိထိမိမိလေးကြော်စာဖြစ်ပါတယ်။ဘာလို့ဝက်ဆက်လက်ရဲ့ဆရာလို့ပြောတာလဲဆိုတော့ကျမတို့အိမ်မှာတခုခုလှုပ်ရှားရမယ်ဆိုရင်ဝက်ဆက်လက်ကပဲအမြဲတမ်းမဲနိုင်နေပေါ့နော်။ဘာလို့လဲဆိုတော့အခုလိုမျိုးပင်လယ်စာကရွေးချယ်ရမယ်စီးရင်နဲ့ပဲမပါလို့ပါရှင်။ဘာလို့ရွေးချယ်ရမယ်စီးရင်နဲ့မှာပင်လယ်စာကမပါတာလဲဆိုရင်ဈေးကြီးလို့ပေါ့ရှင်။ဒီနေ့မှာတော့ကျမရက်ခမကကျမတို့ကိုတနာလို့ပင်လယ်စာလေးတွေဝယ်လာတာနဲ့ကျမကအခုလိုမျိုးမလာအရတာထိထိမိမိလေးကြော်စားမှာဖြစ်ပါတယ်။ပထမဦးဆုံးပင်လယ်စာလေးတွေကိုရေစီးတန့်စင်ပေးထားမယ်တူထဲမှာဆိုရင်ပစွန်လေးပါမယ်ရေဘဝဲတတီလေးပါမယ်ကင်းမွန်ပါတယ်ပြီးချင်းကားလေးတွေပေါ့နော်ဆိုင်ကတခါတည်းချက်ရံအတစ်အနေထားလုပ်ပေးလိုက်လို့ကျမကရေစီးပေးထားလိုက်ပါတယ်အိမ်ကရေခဲတက်တာထဲမှာငဖယ်လုံးလေးတွေရှိနေရတဲ့ကျမငဖယ်ကိုလည်း10လုံးပြုတ်ထားလိုက်ပါတယ်ငဖယ်လုံးလေးတွေဆယ်ပြီးသွားပြီဆိုရင်တော့ရေနွေးပွက်စုထဲမှာကျမရှက်လက်ကရေလေးထည့်ပြီးတော့ပင်လယ်စာလေးတွေကိုထည့်ပြုတ်ပေးပါတယ်။ဒါဆိုရင်ပင်လယ်စာညီနက်လေးတွေတက်တာတယ်ပေါ့နော်။ပင်လယ်စာကိုကျမကအကြာကြီးမပြုတ်ဘူးရှစ်3မိနစ်ကြော်လောက်ပြုတ်ပြီးတော့ဆယ်ထုတ်ပြီးတော့အခုလိုမျိုးရေအေးလေးနဲ့ဆေးထားပေးလိုက်တယ်။ပင်လယ်စာကကျမတို့အိမ်ကအင်အားနဲ့မမျှလို့ကျမကမုံလာဥနီလေးရဲ့ကျွတ်တွန်ဖူးလေးရဲ့ပါအားဖြည့်ဖို့ရန်အတွက်ပြင်ထားပေးလိုက်ပါတယ်။နနံပင်လေးလွှာထားမယ်ကျွတ်တွန်ဖြူသားပြရိုက်ထားမယ်။မလာအရတာအတွက်တော့ကျမကဒီတစ်စိတ်ကိုသုံးမယ်။တူးမှပါတဲ့ငရုတ်တီး6လေးတွေပါထည့်ကြော်ပါမယ်။စီလေးနဲ့ငယ်ထည့်မယ်။စီပူလာပြီဆိုရင်တော့ကျွတ်တွန်ဖြူလေးတွေကိုအရင်ဦးဆုံးစီတက်ပေးမယ်။ကျွတ်တွန်နံလေးတွေမွေးလာပြီဆိုရင်တော့ကျမကငရုတ်တီး6လေးတွေကိုထည့်ကြော်ပေးလိုက်ပါတယ်။ငရုတ်တီး6လေးတွေပါကျက်လာပြီဆိုရင်တော့မုံလာဥနီလေးကိုထည့်ပေးပါမယ်။ဒီနေရာမှာအရတာအတွက်အရတာမုံခယူစီတို့ကိုတပါးတည်းထည့်ပြီးတော့ကြော်ပေးပါမယ်။မုံလာဥနီလေးတွေကြက်လာခံနေပြီဆိုရင်တော့ကျမကမလာရှန်ကောအနှစ်ကိုတစုံမမောက်တီတီထည့်ပေးလိုက်ပါတယ်။မလာအရတာပြင်းပြလေးကြိုက်ရင်ပို့ပြီးတော့ထည့်လို့ရပါတယ်။တေချာလေးသမပြီးသွားပြီဆိုရင်တော့ကျမကပြုတ်ထားတဲ့ပင်လယ်စာလေးတွေကိုထည့်ပေးလိုက်ပါတယ်။ပင်လယ်စာလေးတွေကိုပါအရတာနဲ့ဆက်သွားအောင်မွေပြီးသွားပြီဆိုရင်တော့ကျွတ်တွန်ဘူးလေးတွေကိုထည့်ကြော်ပေးပါမယ်။ကျွတ်တွန်ဘူးလေးတွေပါကျက်သွားပြီဆိုရင်တော့အရသာမြေပေးလိုက်မယ်အရသာစိတ်တိုင်းကြပြီဆိုရင်တော့နနံပင်လေးအုပ်မယ်အိမ်မှာရှိတဲ့မြေပဲဆန်လော်လေးတစ်စီးနှစ်စီးဖြူနန်းလော်လေးဖြူလိုက်ပြီဆိုရင်တော့ကျမတို့ရဲ့အရန်ကိုစားလို့ကောင်းတယ်မလာအရသာပင်လယ်စာကြော်လေးရပါပြီရှင်ကျမတို့အိမ်ကပင်လယ်စာဆိုအရန်ကိုကြိုက်ကြတယ်ပေါ့နော်အရင်တော့ဆိုရင်ပင်လယ်စာတုံရပင်လယ်စာကွန်းထန်ပင်လယ်စာချင်းဆက်ပင်လယ်စာမာလာခဏချက်စားဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကပင်လယ်စာအရန်ကိုဈေးကြီးလို့အခုလိုမျိုးမစားနိုင်တော့တာပေါ့နော်ဒါတော့မှကျမရက်ခမကတနာလို့ဝယ်ကျွေးလို့ကျမတို့ဒီနေ့ပင်လယ်စာလေးကိုစားရပါတယ်ရှင်ကဲဒါလေးကတော့ကျမတို့အိမ်ကအရန်ကိုကြိုက်တဲ့ပင်လယ်စာကိုမလာအရတာထုံထုံဆက်ဆက်ထိထိမိမိလေးကြော်ထားတာပေါ့နော်ကဲအားလုံးပဲအဆင်ပြေကြပါစေလို့ကျမဆုတောင်းပေးသလိုမျိုးကျမတို့မိသားစုကိုလည်းအခုလိုမျိုးပင်လယ်စာလေးတွေခဏစားနိုင်ပါစေလို့ပြန်ပြီးတော့ဆုတောင်းပေးသွားကြပါဦးเนาะဒီနေ့တော့ဒီလောက်ပါပဲရှင်အားလုံးပဲ bye bye